အားလုံးပဲမင်္ဂလာပါဒီပါဒီလက်ရှိအခုကဒီဘောကြောက်မဲဒီဘောကြောက်မဲလိုက်ရှူလဲအောင်ပိတ်လိုက်ပြီနော်ကျွန်တော်တို့ဒီဘောတရာဖြတ်လို့မရတော့ပါဘူးဒီမှာကြည့်လို့ဆက်တော့လို့မရတော့ဘူးเนาะလမ်းပိတ်လိုက်ပြီမှကြည့်လိုက်ဟောကျွန်တော်တို့ဆက်တော့လို့မရတော့ပါဘူးအခုဒီနေ့ဆာပိတ်ရဆာပိတ်လိုက်ပါတော့เนาะအခုစစ်ကစစ်ဖြစ်နေလို့เนาะကျွန်တော်တော့မှအမှန်လေးလိုက်ရှိုးကြောက်မဲသွားဖို့တော့နောက်ပြန်လဲ့နေတာအခုသွားလာလို့မလွယ်တော့ဘူးဗျာမကြည့်ပါကြည့်ပါအခုပိတ်လိုက်ပြီเนาะဒီဘောတရာဒီဘောတရာကြီးကိုလမ်းမယူပိတ်လိုက်ကျွန်တော်တို့သွားလာဖို့မလွယ်တော့ပါဘူးအချင်းနေကြည့်ဦးမယ်ဗျာတော်လို့မရတော့ဘူးခုနော်ဒါခေးတော်လာသူအားလုံးကိုကျွန်တော်ပြောချင်ပါတယ်အခုစပြီးမှတရားကပိတ်လိုက်ပြီအတော်လာရက်နာပြီပါနော်ဒီနေ့ဗနေ့နေ့လည်းမသိဒီနေ့ကျွန်တော်တို့25ရက်နေ့ပေါ့6လပိုင်းပေါ့နော်အဲကြောင်မဲနဲ့လိုက်ရှိုးဂျာကြောင်မဲနဲ့လိုက်ရှိုးဒီဘောဘက်မှာအခုဖြစ်တိုက်ပွဲတားဖြစ်နေကျွန်တော်တို့မှာကိုလိုက်ရှိုးသွားပစ္စည်းတော့ယူဖို့တော့ပြန်လဲလာအဲဒီလည်းစစ်မပြီးပါဘူးအလုံးတီးအောင်ဝေးမြပေးလိုက်ပါနော်ဘို့လို့ဆိုရင်ကျွန်တော်လိုက်ရှိုးသွားမလို့သွားမရပါဘူးဒီမှာကျွန်တော်ပြန်ဆုတ်လာတယ်ကျွန်တော်လိုက်ရှိုးမှာပိတ်မိနေတဲ့လူတရားကျူးနေလိုက်ရှိုးဘက်ကလိုက်ရှိုးဘက်ကဆင်းလာတဲ့တရားကျွန်တော်တို့နတ်လန်ဘက်သွားတဲ့တရားကျူးနေလို့ပြောပါဗျာအခုဒီမှာကျွန်တော်တော့ကျူးမလို့ကျွန်တော်ပြန်ကျူးလို့မရဘူးကျွန်တော်နောက်ပြန်လဲလာတယ်ဆိုအခုဒီဘောတရားကပိတ်ထားတာဗျပိတ်မသွားဘူးအခုဆိုရင်ကျွန်တော်နောက်ပြန်ဆုတ်ရအောင်အခုသွားလာတဲ့ခီးတယ်တဲ့အားလုံးပေါ့နော်ကိုလက်ရှိဒီမှာကျွန်တော်ရဲ့ view file ကြည့်နေတဲ့အားလုံးကိုကျွန်တော်ပြောချင်ပါနော်လုံးဝကိုလမ်းကတော့ပိတ်လိုက်ပြီးအဲတော့လာခဏလောက်ရက်ထားပြီးပါလို့အဆင်ပြေပေါ့နော်အခုကကြောင်မဲဘက်နဲ့ကြောင်မဲဘက်နဲ့လာရှူကြမဲ့စစ်ပွဲအပြင်းထန်ဖြစ်နေပါတယ်နော်အားလုံးတတိထားနေတော့ပါကိုချင်ပါရောကိုတော့လာတဲ့ကားရင်မရှိတော့ကြောင်မဲဘက်တရားလည်းပိတ်လိုက်ပြီနော်ကြောင်မဲဘက်တရားလည်းပိတ်လိုက်ဒီဘောတရားလည်းပိတ်လိုက်ပြီလာရှူဘက်ကပိတ်လိုက်ပြီအခုကလုံးဝတော့လို့မရတော့ပါဘူးကိုကကျွန်တော်တို့ဒီကမ္ဘာကြီးတိုင်းမှာတော့လို့မရတော့ပါဘူးအခုဒီမှာကြည့်ပြကားရှင်းနေအခုကျွန်တော်ကားပစ္စည်းရေဟာတော့ယူမလမ်းပိတ်လိုက်ယူဆိုတော့သွားမရတော့ဘူးဗျအဲ့တော့နောက်ပြန်လဲလာရအောင်အဲ့ဆိုကျွန်တော်နောက်ပြန်လဲလာအောင်နော်ကျွန်တော်အဲ့ဒါတရားကျိုးတဲ့အထိအဲမူဆဲနေစင်းလာတဲ့သူကကားချိန်ပြီးတော့တော့ဂျုံမလို့အခုဂျုံမရတော့ပါဘူးဒါအခုလက်ရှိဒီဘောပေါ့ဒီဘောပေါ့လက်ရှိဒီဘောအခုချိန်နေရတော့တိုက်ပွဲဟိုဘက်ကတော့အတန်ကြာတယ်အခုကလုံးဝတော့လို့မရတော့ပါဘူးဒါဘယူတီတိုက်ရုံအောင်လို့ဆိုတော့ကျွန်တော်ကအမှသွားမလို့အမှတပ်ပုံရိုက်လိုက်တာအဲ့ဒါရောက်ရိုက်မရမှဆိုလို့အဲ့တော့တရားပိတ်ထားတော့လုံးဝသွားမရအောင်အဆိုနောက်ပြန်လဲလာတော့ကဲအားလုံးပဲ share ပေးကြပါတော့လူတိုင်းတီးအောင်လို့မဟုတ်ညီမလာလာပိတ်မိတယ်မကားဒီနောက်ပြန်လဲတဲ့ကားတွေအများကြီးပါပဲနော်နောက်ဟိုဘက်ကလက်ရှိုးကနေဒီဘက်မန္တလေးတို့ရန်ကုန်တို့ပြန်မဲ့ကားတွေပြန်လို့မရတော့ဘူးဗျာအဲတခြားလူကလက်ရှိုးတွေကိုပြန်လဲသွားတဲ့ကားတွေအများကြီးပဲနော်လက်ရှိုးတွေပြန်လဲသွားတာကိုလမ်းကြောချင်နေတာပါဒီရှင်းနေတာပဲဒါကျွန်တော်တို့အလားရှိုးဒီဘောကြောင့်ပဲမိန်းနှံကျွန်တော်ဒီကြောက်ပါဒါတော့မန္တလေးလမ်းပေါ့အခုပါကားမှမရှိပါဘူးအခုတွားလာကားတော့အကုန်တိတ်ဆိတ်နေတာပါဒါကြောင့်လဲဆိုတော့အခုကရှင်နေမကောင်းတော့နော်စီဆိုင်တော်ကစီတူလူပြီးထဲနေရတယ်အခုအားလုံးတတိထားပါနော်အားလုံးပါမင်္ဂလာပါကျွန်တော်ရှန်လီကားဆရာဖြစ်ပါတယ်အေးစိတ်တော်ပိန်လာကြီးကွာလီကြာနေပဲခိတောင်မှတက်ချစ်စိတ်တော်ပေါက်လာဟိုတွားမရဒီတွားမရတီတီလဲနေရောဟာလမ်းဖို့မထိုင်တော့လဲချူရင်တော့ဘူးတော်ကုန်တယ်လမ်းဖို့မတော့ဘူးကိုပဲအိမ်ပြန်လဲလာစင်ကြီးပါဟင်းဖြစ်နိုင်တော့မွေးကလေးအတောင်ပန်နဲ့မွေးလိုက်ပါတယ်အဲ့ဒါမှအီးစီစီသွားလို့ရမှာခွက်လမ်းတော့ဘာမှမေးမနေနဲ့ဘာမှကိုပြောချင်စိတ်ကိုမရှိပြအဒီမှာကားပြက်လို့ကားပစ္စည်းတော့ယူပါဆိုကားဝက်ရှော့လက်နဲ့မထွက်နိုင်တော့အိုးချိန်တယ်ဒီချိန်နေရတဲ့ဆိုတော့အာလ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 ာว่าแกโลมาเมคเห็นจังหวะจูပြောထားလိုက်မှာဖုံးဆက်လဲဘာမှထူးမှာမဟုတ်ဖုံးဆက်လဲညဖုံးပိတ်ပြီးအိတ်တော့မယ်ဟိုဒီနေ့ไลฟ์ရှိုးသွားမလို့လဲဒီไลฟ์ရှိုးသွားမလို့ဆိုတော့အာမန္တာကျွန်တော်ကာပစ္စည်းကာပစ္စည်းတော့ယူမှာပေါ့ไลฟ์ရှိုးသွားကာပစ္စည်းတော့ယူမှာအဲအပတ်မှာလဲလူတော့ကြူအောင်မှာไลฟ์ရှိုးပဲမုဆဲကလာတဲ့လူကိုတီဘောကနေစင်အောင်ပေါ့ကိုအတီဘောနဲ့ไลฟ์ရှိုးကြလဲတရားပဲနာကြူတော့မတီဘူးပြကျွန်တော်တော့ပြောတော့နတ်လံပဲကြူလာပဲဒါမဲ့အဲ့နေရာတော့မရအောင်ကိုကဒီဘောတရားဘက်ကဒီမထွက်ဘူးကျွန်တော်တို့ဒီဘောကလူတွေပြေးမထွက်ဘူးဘာလို့စစ်ဖြစ်မှာတဲ့သွားရအောင်လဲအဲ့လိုပြောလို့ပိတ်ထားကိုသွားလာလို့မရတော့ကျွန်တော်တော့သွားပြီးမှချွေရင်ဘူးတော့ကုံမထိုင်ဆောက်တော့ပြောကြည့်တာမရအောင်တဲ့စစ်ဖြစ်မှာအဲ့ဒါကြောင့်ပြန်လဲလာရတယ်အာတန်ကြီးလေငါတို့
俺都六片的，明嘛那个嘛六片的，都干搞那边好多面的多面，过去了呢，我多过干的我多了没有？哎，多，六片那边多阿嘛，没有过清了，那边那边当我边面我多清那样多嘛，过阿爸嘛我表现自个我没去的，我多了面的多了面，两嘛都还要了要，他们爱的路安安的，过来老家办的，那么老家办的随便了嘛，地铺啊那都新了比较。我个咯，表情咯，地就那落地包，照没来修了嘛，就咯。地啊地，明年啊啥了，明年啊都冇备的，明年啊都断了路呀的，地年啥也备了哦呢。明年年里来嘛，年里办老备了呗。阿龙表情啊，冇断里办的，哦，谁备呢？谁别的？多少钱咯？他们屋里呢？他们多少钱咯？他们屋里呢？就嘛就那落个嘞。天里话搞不定咯，他们屋里呢？帮我两嘛，阿龙有嘛？阿龙有嘛？请你干嘛？阿龙有嘛？操你嘛？他们屋里那多了嘛，两百两嘛，屋里那白菜他们吃啥了嘛？两铺钱钱钱没有脱路呀呀，他们那么爱办么么爱，等下都办么么办了，爱嘛呗，两嘛了。古地波，地波来说两嘛几个了，老是白菜多了没有食品呢？我多你话呢哦，就弄多少钱噻？我多呢哦，多少钱家了呗？就弄来多少钱了？多没要都变累了呗。给给，阿龙那表在是大白表来着没？就弄来食品那一百么多钱了？阿罗尼拉，习惯啊，苦啊，困惯培养的，不能。大家了，他妈的，头把心，你老输了，没帮点路，喏，老牛路来比水来，我得从这个太阳嘛来了。困了谁输了嘞？他妈的，习惯太麻烦，喏。阿弟感冒输了嘞？他妈的，习惯太麻烦，冷冷机的咋了？苦得来嘛啊？冷冷机体力低的路里来些，习惯太麻烦，他妈的尼拉习惯不喏？阿妈，多啊，快点要拉呗，输了，他妈的，的困惯太麻烦。ขนาดชาวนาแล้วเนาะติลินได้มาจะมาเสียมีเรื่องสัพยาอยู่ในจ้ามาแต่ยาวกว่าอุกาวแต่ในจริงคนที่มาตีเลยที่จ้าได้มามาไอ้ดีเล่นในจีสาเรื่องแม่มีตีเลยรู้เรื่องคนเลยซีมาเลยชีเดจะช่วยหาได้จ้าเราซียงแต่ยาได้รู้เลยชีนี่ได้เนาะแต่คุณรู้เสร็จเราแต่พัดแต่ไปพิจิตรได้เนาะจีดากาแต่พัดแต่ไปพิจิตรตัวเดียหามิวเทวินไลมาไอ้ลูกพี่นี่ได้เนาะไฟเปิดเพี้ยนเนี่ยวะเนาะรูดีเลยตีนี่จ้าเราวะเนาะไอ้ตีได้รูอะไรแล้วมามาถ้าบีแล้วตลาดเนี่ยมาเข้าใช่ไหมล่ะตัวลูกค้าตัวเองเนี่ยมันดีเนี่ยเล่นในจีริลาจ้าบีมาตีราบาเช่นสมารูรูชิ้นสุรากูชิ้นสาเตียชีเดลินเนาะปารุเลยส่วนตุ้มยาทุกข์ยาวได้ใช่ไหมกูอาไม่เป็นเลยตุ้มยาวยีเซียตุ้มยาอัตตะกายีเซียมาเข้าเลยเนาะสมารูเจอหน้าไอ้เราอุตยาวิสัยเดสุระเอเนียมาปูระบาชินหาตาตินฮ่าฮ่าลูปีระเทพเบชีมาลูเดียวตีระตินเนี่ยเช่นฮ่าฮ่าลาปีระกุสัยเดสินเตงะเป็นเนียวตัวเลยสุระกูกูเปลี่ยนเส้นสาจีสิเช่นนี้เช่นที่สุดมีอะไรติมาเลยฮ่ามีอะไรก็ไปเช่นนี้บ้างเนาะตัวช้าแรงก็ตัวลูยาลามดีลูเดดีลูเบียบยาวเดยาวเดยี่จิลูเดจำนวนเบี้ยวมันน้อยกว่าเนาะชาแล้วเนาะมาตีดีกว่าฉันเนี่ยที่แบบจำนวนเราไล่ชูเนี่ยมันได้ละมาจีเราคู่เราเซฟไปถ่ายจำนวนเราคู่เทชูเลยเดตระก้าจำนวนเราดีไล่ชูเนี่ยดีบอสส่วนแรงจ้าเรามันเนาะจำนวนเราเนี่ยสิ่งนี้กุยน่าเลยมาชีเดตระชูเลยเราเนาะจำนวนเบี้ยวมันกูก็เด็กเราลงว่ายี่จีเดส่วนจำนวนเราไล่ชูกันเนี่ยมันอะไรตัวเช่นเดียวส่วนจำนวนแลมเบี้ยวมันเนาะแลมเบี้ยวมันแลมเช่นนี้เลยจำนวนเบี้ยวมันเนาะตัวไล่ชูกันเนี่ยจำนวนเราแต่ยังแลมขวานเนี่ยตัวบ้าแต่ยังแลมขวานเนี่ยตัวอีมาจำนวนน้ำบ่อน้ำบ่อนี่น้ำบองอันนี้จันโอรุไม่เย่ไม่เย่กันเนี่ยปัดตัวอยู่มาจันโอร์ส่งเจสุระส่งเจนั่นแหละส่งเจนั่นส่งเจนั่นแหละบ่นั่นแหละเจ้ากูพี่มาจันโอรุดีน้องชูเบ้น้องชูเบ้ตัวเป่าแล้วบ่ไอ้แบบมันได้รีแลนไอ้แบบมันได้รีแลนมายาวมาบ่อีกอ่ะที่แบบจันโอรุดีบ่ไรชูเจ้าแม่แล้วไปถ่ายตรงนั้นมีอะไรชูดีบ่นั่นแหละเจ้ากูเป็ดตัวแล้วหรือไม่บ่คือว่ายี่จีนกูไอ้แบบแล้วตัวเลยยาวเลยแต่ก็ดูดีบ้างแล้วเราเสียสิทธิ์ที่ได้รอจันโอรุดีบ่เลยลงว่าวันนี้ไม่เบาอันนั้นก็เลยปีมาตัวเบาจันโอรุดีบอมยูดาดีบอมยูดูดอกมาตัวเราพี่ตัวพี่ลามีเอาคู่ดอกมาเราชอบยินเลยเนาะดีบอมแต่จ้าเราคู่ได้กว่าคู่เราชอบยินเลยดีบอมจะต้องดีบอมจะได้แต่เราชอบบอกจะต้องดีบอมยูดูดอกดีบอมยูได้ดอกพี่ดอกมาตัวเราลามีเอาบ่เนาะกุยมาคนนี้บ่อะไรบ่คุณเราเสียแล้วโอ้ตัวเราแรงสุดจะต้องเปลี่ยนไปเลยเนาะแรงตัวบ่แต่แรงขวานี่ตัวพี่มาจะต้องน้ำมาไม่เย็นเลยมาสาวเจ้าเจ้าเนี่ยนั่นแหละเนี่ยมันเดาเจ้ากันเนี่ยมาจังเนาะไอ้แบบเด็กสิงห์เนี่ยน้องชูดอกไอ้แบบกับน้องชีสน้องชูบ่น้องชูแบบก็เป่าแล้วบ่ไอ้แบบกับทุ่งท้าวดีสุดไอ้แบบก็เป่าแล้วบ่เนี่ยชูยืนท้องอ่ะแล้วไปท้าดอกไอ้แบบแล้วก็จะอะไรเนี่ยบ่เนาะ
ိုးချင်းနေမိထားတယ်ဆိုတော့အဲတခုပြောရမယ်နော်ဒီဘောကနေလိုက်ရှိုးကနေဒီဘောလာချင်းတဲ့လူရှင်ရင်ကျွန်တော်ပြောအဲနောက်ကြလမ်းအချင်းနေကြောင့်ပြန်ပြောပြပေးပါမယ်ကျွန်တော်လိုက်ဆိုလောထေတော့ဘဒူးနေနေဒီဘောထဲတော့ဝင်လို့မရလေဘဒူးနေနေဘာနေနေဘဒူးဘောဝါဖြစ်ဖြစ်ဒီဘောထဲဝင်လို့မရစစ်တက်ကမလွတ်ပေါ့ဘုံကမလွတ်ပါဘူးပြေးပြေးတော်တော်လာလာမတော်အောင်ပေါ့နော်ကိုလက်နဲ့ကြီးတီတောက်ချောက်ပြစ်နေပါလေကိုလက်နဲ့ကြီးတီရတော့အဲ့ကျွန်တော်ဖြေးပြလိုက်ပါနော်တခြားလမ်းကိုရှိသေးလားတဲ့ရေကြီးလို့ပါတဲ့အမေဖျားနေလို့ဘယ်လမ်းကိုသွားဘယ်လမ်းကိုသွားချင်တာလဲမသိဘူးကိုလမ်းကြောင်းလေးပြောပြမှကျွန်တော်ပြောပြပေးလို့ရတာပေါ့နော်အဲလိုက်ရှုသွားချင်တာလားမန္တလေးသွားချင်တာလားဒါမဟုတ်ဒီဘောသွားချင်တာကြောင်းမဲသွားချင်တာလားကိုကလမ်းမကြီးထားလို့ကျွန်တော်ကပြန်ပြီးပြောပြလို့မရဘူးပြင်နေရနော်ဒီကိုလမ်းတီးရင်ကျွန်တော်ပြောပြပေးမှဖြစ်ပါတယ်ကိုလို့တဲ့တင်းကောင်းလေးပြောပြချင်တာတော့အားလုံးဝမ်းတာလိုက်တော့မီးပြန်ပဲလမ်းမတော်လို့ရကိုကမီးပြန်နေမော်တော်မနေအပြင်မှာထိုင်ရင်းမှအဲတိတော့ရတဲ့ဒီ challenge နဲ့ထိုင်ပြီးမီးလေးနဲ့ဟိုနေနေနေရတယ်။ကိုကျွန်တော်ပြောပြမယ်နော်။ကိုဒီဘောလာချင်ရင်တော့ကျွန်တော် CG မှာလာခလိုက်ကျွန်တော်လမ်းဖြည့်ပြလိုက်မယ်နော်။ကိုကဘယ်လမ်းသွားချင်တာလဲမသိလို့အကြောင်းကျွန်တော်ဖြည့်ပြလိုက်မယ်နော်။ကျွန်တော် CG မှာလာခလိုက်ပါနော်။ကျွန်တော်လမ်းချင်ပြီးကျွန်တော်ပြောပြပြမယ်။ကဲညလည်းတပုံပေါင်းနဲ့ဒီဘောမျိုးဟေးဒီဘောမျိုးကဲဝန်တာလိုက်တော့မီးလည်းပြက်မီးလည်းမလားဖုံးအားလည်းမရှိတော့။ဒါဒီဖုံးအားအောင်မှဒီညနောက်ဆုံးပဲဖြည့်ပြရမယ်ဆိုရင်နောက်နေ့ကျရင်No power ဖြစ်တော့မယ်။ No power ရင်ဟဲ့မ No power ဖြစ်တော့မယ်။ဒါမောင်မလေးဆုံဆုံလေးလေးမမ။ဒါညတောက်လျှောက်ပြစ်နေလားကျွန်တော်ဒီဘောတကားတော့ကျွန်တော်ဖုံးဖုံးနေဆိုမှတောက်လျှောက်ကျင်းရအောင်နော်။ကဲဝါနာထိုင်တော့မိမလာနေရလဲခတ်ထိုင်လဲခတ်ချင်လဲကြိုက်။အာနေရထိုင်ရတဲ့စိတ်ရယ်ရော။လမ်းကြောင်းနေအားလုံးမေးချင်ပဲတွားချင်အရေးကြီးတာရှိရင်ပြောပြလို့ကျွန်တော်ပြောပြပြရအောင်နော်။ဒီဘောမှာကလမ်းနေရှိရလဲတော်လို့ရတဲ့လမ်းနေရှိနေပါလေအကလုံးကဒီဘောတရားဝင်လို့မရရင်တော့အချမ်းကြီးလမ်းနေရှိပါလေရနော်အခုတော့ချင်တဲ့နေရာလေးကိုတစ်ချက်လုံးမန္တာပြလိုက်နော်ကျွန်တော်စီပြဲရေကြီးကဲပေါ်လာမေးထားလိုက်ပေါ့မီးပြက်တယ်မီးပြက်တယ်အပင်ရက်တော်ကဒီမှာဒီလိုရက်နေရတယ်ပုံမှန်လဲတပုံတပေါင်းပေါင်းနဲ့အိပ်ရတော့မယ်ဆိုမျက်လုံးမိတ်တော့မယ်ဆိုထားထားလန့်နေရတယ်ကံကောင်းလို့ကိုကမိုးရတယ်မှာအဲ့ဗါလဲနှလုံးရောက်ကမပါလာတော့နှလုံးရောက်ကပါလာဒီမှာဆိုးဆိုးစီးလစ်နေတော့ပြီ